အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုထဲမှာတော့စင်ကာပူရဲ့ level စီကနေရာတစ်ခုဖြစ်တဲ့နေရာကိုတွားရောက်တူတူတွားပြီးတော့ကြည့်အောင်ပါအဲဒီနေရာကတော့ဗာလဲဆိုတော့ China Town ပေါ့နော်တရုတ်တန်းပေါ့မြန်မာလိုတော့ဒီ China Town မှာဆိုရင်ဒါလဲလို့ရတဲ့နေရာတွေရှိတယ်ဥပမာဒီဘုရားကျောင်းတွေရှိမယ်တရုတ်ဘုရားကျောင်းလည်းရှိတယ်ဒါဟိန္ဒူဘုရားကျောင်းလည်းရှိတယ်နောက်ပြီးတော့ဒီမွတ်စလင်ဘုရားကျောင်းတွေလည်းရှိတယ်ပေါ့နော်နောက်ပြလိုက်တွေလည်းရှိတယ်နောက်ပြီးတော့ကျတော့စားစရာတွေလည်းဒါပေါ်တယ်ပေါ့သူဖြစ်တော့ဒါတရုတ်စာတွေရှိတယ်ပြီးတော့ဒီ shopping mall တွေရှိတယ်နောက်ဒီလက်ဆောင်ပေးလို့ကောင်းတဲ့ပစ္စည်းတွေဝယ်လို့ရတဲ့နေရာတွေလည်းရှိတယ်ပေါ့နော်ဒီ street market တို့မှာတော့မှာဆိုရင်ကိုကလက်ဆောင်ပေးဖို့လိုတယ်ဆိုရင်အမှတော့ပြီးတော့ဝယ်လို့ရတယ်စင်ကာပူအမတ်တရလက်ဆောင်တွေဒီ China Town မှာဆိုရင်တရုတ်နှစ်ကူတို့နောက်ပြီးတော့ဒီတရုတ်တွေနဲ့ပတ်သက်တဲ့ပျော်ပွဲရွှင်ပွဲတွေခါတွေဆိုရင်သူတို့ရဲ့ဒီဆိုင်တွေလည်းရှိတယ်မီးတွေနဲ့ဒါမျိုးလှပတွေနဲ့ဒါ China Town မှာစီတယ်China Town ကဒီစင်ကာပူရဲ့ဒီသမိုင်းဝင်တဲ့နေရာတစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်ဒီအင်္ဂလိပ်ခေတ်မှာဆိုရင်ဒါစင်ကာပူကိုသူတို့ကဒီကုန်သွယ်ဖို့အတွက်သူတို့ရေလမ်းနဲ့ကုန်သွယ်ဖို့အတွက်ဒါစင်ကာပူမှာစိတ်ကမ်းတစ်ခုစောက်တယ်ပေါ့အဲ့လိုစောက်တဲ့ချိန်ကစပြီးတော့ဒီတရုတ်တွေအများစုဒီစင်ကာပူရောက်လာကြတယ်အဲ့တော့အဲ့ဒီတရုတ်တွေအတွက်နေရာတစ်ခုကိုဒါသတ်မှတ်ပေးလိုက်တယ်ပေါ့နော်စင်ကာပူဒါမြစ်ရတာနောက်ဖက်ချမ်းကဒါနေရာတစ်ခုဆိုပြီးတော့သတ်မှတ်လိုက်တယ်ဒါတရုတ်ရွာလို့လည်းသူတို့ခေါ်ကြတာပေါ့အဲ့လိုတရုတ်ရွာကနေပြီးတော့စလာပြီးတော့ဒါနောက်ပိုင်း China Town ဆိုပြီးတော့ဒါမျိုးနေရာဖြစ်လာတာပေါ့နော်အဲ့တော့စင်ကာပူမှာဆိုရင်စင်ကာပူမှာနေတဲ့လူတွေရောနောက်လဲလာတဲ့လူတွေကဒါ China Town ကိုသွားပြီးတော့လဲပတ်ကြတယ်ပေါ့ဒါတွေကတော့ဒါဖူးကောင်ပေါ့နော်ဟိုမျိုးစားတော့ဆိုင်ဈေးတွေရမ်းမကြီးဘူးပေါ့နော်လမ်းဘေးဒါမျိုးဈေးဆိုင်တန်းဈေးဆိုင်တန်းတွေမှာထိုင်ပြီးတော့စားလို့လည်းရတယ်တရုတ်အစားအစာတွေအများဆုံးတွေ့ရမှာပေါ့နော်မာလာဟော့ပေါ့တွေခောက်ဆွဲတွေနောက်တရုတ်ဟင်းတွေတရုတ်အကင်တွေပေါ့တရုတ်ပေါက်စီတွေပေါ့တရုတ်ပေါက်စီတွေလည်းတွေ့ရမှာ
ခုနကလိုဖူးကောက်မဟုတ်ပဲနဲ့ဒါမျိုးတီးတန်းဆိုင်တွေလည်းရှိတယ်။ဒါမျိုးဆိုင်တွေမှာလည်းဒါတရုတ်အစားအစာတရုတ်ဟင်းတွေရတယ်ပေါ့။ ဒါတော့ဒါ street market တွေပေါ့နော်ဒီခုနကပြောတဲ့လက်ဆောင်ပစ္စည်းတွေပါတယ်ဒီမှာဝယ်လို့ရတယ်အဲ့တော့ဒီအောက်ကကျတော့သူကယထာယုံပေါ့နော်အဲ့တော့ဒီ China Town ကိုလာမယ်ဆိုရင်ဒီ China Town ဘူရာယုံရှိတယ်အဲ့ဒီဘူရာယုံကနေတက်လာတယ်ဆိုရင် exit A ကနေတက်လာတယ်ဆိုရင်ကျွန်တော်တို့ဒီကိုရောက်မှာပေါ့နော်ဒါကလက်ဆောင်ပစ္စည်းတွေရောင်းတဲ့ဒါ land လို့ခေါ်မှာပေါ့ဒီမှာတော့ဒီစင်ကူရောက်အမတ်တရဒီလက်ဆောင်ပစ္စည်းတွေဝယ်တာပဲဖြစ်ဖြစ်ငေါဒီတရုတ်နဲ့ပတ်သက်တဲ့သူတို့ရိုးရာအမတ်တရပစ္စည်းတွေဝယ်တာပဲဖြစ်ဝယ်လို့ရတယ်ပေါ့နော်ဒီမှာ key chain တွေပါတယ်ဒါအစုံဒီမှာလိုက်ကြည့်လို့ရတယ်ပေါ့ဈေးကလည်းအရင်အကြီးမဟုတ်ဈေးမကြီးဘူးပေါ့နော်